မနာလိုစိတ်ဤထပ်ပါနောက်တစ်ခုကလောကလူတွေဟာကိုယ်နဲ့ပြင်ပဖြစ်စေကိုအင်းနာစင်ဖြစ်စေကိုအတိတ်ထဲကဖြစ်စေမသိတဲ့ပုဂ္ဂိုလ်ပဲဖြစ်စေကြီးပွားတိုးတက်ပြီးကိုယ့်ထက်သာသွားလို့ရှိရင်ဝမ်းသာနိုင်ခဲတယ်ဝမ်းမသာကြဘာခြားဝမ်းမသာတော့ဆိုရင်ကြိတာလို့ခေါ်တဲ့ဂျယ်လစီကြောင့်ပဲအဲ့ဒီဂျယ်လစီဆိုတဲ့ တဘောတရားဟာသူတပါအောင်မြင်မှုနဲ့ပတ်သက်ပြီးစိတ်ထဲမှာပြောင်းမွေးမှုမရှိဘူးအဲ့ဒါလဲစိတ်ရဲ့ emotion တစ်ခုပဲအဲ့ဒီအရာတွေဖြစ်လာပြီးဆိုရင် jealousy တွေဖြစ်တဲ့ to jealousy တွေလွှမ်းမိုးလာတဲ့ပုံကိုယ်တရားဟာသူများက olah အနေနဲ့ပြုတ်တက်တယ် တစ်ခါတော့ကစာဘူးကြပါလိမ့်မယ်အမေရိကန်နိုင်ငံမှာစကိတ်စီးတဲ့အမျိုးသမီးချန်ပီယံတရဒီအာဂဆာမှာသူကထူးချွန်လို့တရဖူဆောင်းထားတဲ့ပုံကိုနောက်ထပ်အမျိုးသမီးအာဂဆာသမားတရယပေါ်လာတဲ့စကိတ်စီးပြိုင်ပွဲမှာ သူနဲ့ရှင်ပြန်၄မိသူရဲ့တရဖူကိုလူတော်မယ်သူနေရကိုယူတော့မယ်ဆိုတာကိုမခံနိုင်ဘူးဒါကြောင့်လူဆိုးကိုပတ်စံပေးငှာပြီးအဲ့ဒီအမျိုးသမီးခြေတော့ကိုညိုက်ချိုးခိုင်းတယ်ဒါလောကမှာတကယ်ဖြစ်ခဲ့တာ True Story တကယ်အစ်စ်အမှန်ဖြစ်တယ်အဲ့ဒီအမျိုးဟာဘာကြောင့်ဖြတ်တာရောဆိုလို့ရှိရင် ジェラシーちゃうဗောအဲအဲ့ဒီလိုジェラシーဖြစ်လာတာဟာကောင်းသလားဆိုတော့မကံဘူးတော်တော်ဆိုးတဲ့ဟာသူများရဲ့အောင်မြင်မှုနဲ့ပပတ်ပြီးမခံနိုင်တဲ့သဘောအဲဒီမခံနိုင်တဲ့ emotion လို့ခေါ်တဲ့စိတ်ရဲ့ဖြေစည်းမှုဖြစ်လာလို့ရှိရင်ဒါနဲ့ထပ်ပေါရှာမလဲဆိုရင်မုဒီຈာတရား ပွားမချင်းပြထွပရှာရမယ် NP ။ဥပိ္ပခာဆိုတာဘလို့ပွားရတယ်ဆိုရင်တပ်ပေတတာကာမတကတတော်ဝဆိုတာသူကံနဲ့သူလာတာလို့ပွားရတယ်။ချစ်ချင်းကိုလည်းရှောင်မယ်။မုံချင်းကိုလည်းရှောင်မယ်။ချစ်ချင်းမုံချင်းထိုးနှစ်မျိုးလုံးမပါပဲနဲ့တည်ငင်တဲ့တဘဝတရားတစ်ခုကို ဥပိ္ပခာလို့ခေါ်တယ်ဒီကနေ့အရဲ့တဲ့မှာတော့ဥပိ္ပခာဆိုတာကိုနဲ့မတဲလို့မခေါ်တဲ့ပုပ်ကိုဥပိ္ပခာပြုတ်တယ်လို့ပြောနေကြတယ်အဲ့ဒီလိုအသေးပဲမဟုတ်ဘူးဥပိ္ပခာကအလိုမမြတ်တဲ့ချစ်ချင်းမှုန်းချင်းဆိုတဲ့အစိုးနှစ်ဖက်မရှိစေပဲတဲမှန်တင်းငိမ့်တဲ့သဘောထား ဒါကြောင့်မို့ equanimity လို့အင်္ဂလိပ်လိုပြန်တယ် equanimity ဆိုတာစိတ်ရဲ့တည်ငြိမ်မှုပဲအဲ့ဒီတည်ငြိမ်မှုဟာစိတ်မတည်ငြိမ်တဲ့ emotion ဆိုတဲ့ရှားကားတို့ဒေါသတို့ရဲ့ထွပောက်ပဲဒါကြောင့်မို့မြတ်စွာဘုရားကဥပိ္ပခာဆိုတဲ့စေတဝိမုန်တိဟာရှားကားရဲ့ ထွပောက်ပါလို့ဟေါ်ထားတယ်။ဒါကြောင့်မို့အဲ့ဒါကိုလည်းပဲလင်းကျင်ပွားများခြင်းဖြင့်မိမိတို့ရဲ့မှန်ကန်တဲ့ထွပါတစ်ခုကိုရရှိနိုင်မယ်။မြဲတယ်လို့ထင်မြင်စိတ်ဤထွပနောက်တစ်ခုကတော့ဝိပဿနာကျင့်စဉ်နဲ့ပတ်သက်တဲ့ဘုန်းကြီးတို့ဒွိဟမှာအင်ရှားခတ်သိန်းကိုကြည့်လိုက်ကြတဲ့ བྱ ံနဲ့ကုကု ကိုယ်ပဲဖြစ်စေကိုရဲ့ပဝန်းကျင်ကိုပဲဖြစ်စေနှိမ့်သာထဝရလို့ထင်နေကြတယ်မြဲတယ်ဆိုတဲ့အတွေးတွေရှိနေကြတယ်ဝိပတနံတရားကိုကျင့်ကြံကြုကအထောက်လိုက်ပြီးဆိုရင်စက္ကံမလတ်ပြောင်းလဲနေတဲ့သဘောတွေပြောင်းလဲပြည့်စည်နေတဲ့အရာတွေကို ကြည့်မြင်လာနိုင်တယ်ဒီလိုဖြစ်ရင်မြဲတယ်ဆိုတော့အထွေတွေက short ချသွားနိုင်တယ်ပေါ့အဲ့ဒီမြဲတယ်ဆိုတော့နေဆာနမိတ်မြဲတယ်လို့ယူဆနိုင်တဲ့အရှိအရာဟာတခုမှမရှိဘူးဓမ္မမိတ်ဆွေများတို့ပမောက္ခချုပ်ဆရာတော်ဒေါက်တာအရှင်နန္ဒမာလာဘိဝံသာ ဝါ जा အပ်သောတရားများကိုအတမ်းမှဆအပ်ဖြင့်စေတနာရှင်များကရေးကူကစ ामु မျိုးကိုဆရာတော်ကြီးထံပေးပို့ကြပါသည်ဆရာတော်ကြီးကိုတိုင်းအရှင်ရသမြပြင်းစင်းတိ ệp ဖြက်ပေးသောစ ामु မျိုးကိုအလူကုသိုလ်ရှင်များလှူဒန်းထားသောဓမ္မစာပေရံပုံငွေများအသုံးပြုလျက်ဆအောင်ငွေများရိုက်နှိပ် ထောင်းဝေဗာတိတရားစာဝေါများကိုတစဉ်ဓမ္မဌာနပြုလောဖြံဝေနှူတန်းလိုပါကပေါ်ပြပါဌာနများတို့ဆက်ွယ်မှားချနိုင်ပါသည်ရရှိနိုင်သောဌာနများ1အောင်စဘူးပုံနှိပ်တိုင်အမှတ်159 ၂၂လှမ်းလာတာမြို့ ਨੇ ရန်ကုန်မြို့ဖ3841293 29516392ဥပဖဒေါအုံးကြီးပရစေးဆိုင်အမှတ်469 468တင်ကြီးစေတီယံမြေအောက်ထပ်ဖုံ2096939 line 4 3 8 4 3ဓမ္မဖြူဟာတာတနာမမကအဖွဲလူပုတ်ကူမြဆိုင်ရာဓမ္မစာပေတင်နန်းချောင်းจาတော်ရလံဗဟန်းမြွဲ့နယ်ရန်ကုန်မြွဲ့ဖုံ၃ညချီ၃ွင့်၃ည၈၈၃ည အရှင်နန္ဒမာလာဘိဝင်သားဤထုတ်ဝေပြီးဓမ္မစာအုပ်များ 1. နိဗ္ဗာန်တက္ကံကြီးဖွင့်တော်မူပါ 2. မဟာတတိပဋ္ဌာနသုတ်အနှစ်ချုပ် 3. ဘဝအတွင်ကိုဓမ္မအမြင်ဖြင့်ရှုကြည့်ခြင်း 4. ဘဝခရင်ဝဲရွေးချယ်ရှာမြီလန်း 5. သူတော်ကောင်းတို့၏ စေนิทบทาฉบวอะเยสยเอยะลีออง9ธรรมเจมณ์6จองโพแทกาเยตนาโกมญตอองค์สาสุสางมา10ตมะฏฐะเนวิปัตตะนา17โยกากุสาสยสวันอา18 8อย่างเนตะยะ73 မေကောင်းဆွေကောင်းဆက်လေးမြစ်တာနှလုံးအစင်သုံးဆက်ငါလူဖြစ်ကျက်နတ်ပါစေဆက်ချမြစ်တာတော့အနှစ်ချဆက်ခေါဘဝစိစာဂယုနာဆက်ရှစ်ဥပုံဆောင်ခြင်းအတိတ်ပဲဆက်ကိုဓမ္မမှတ်ကျ20ဓမ္မအတိဖြင့် အကျိုးရှိရှိနေမီ၂၁နှစ်ဦးကာလာဓမ္မလဆာ၂၂မြတ်ဗုဒ္ဓံဒေသနာနှင့်ယနေ့ကဘာ၂၃ယနေ့လူသားများရဲ့မနက်ဖြန်ကဘာ၂၄မင်္ဂလတုတ်အနှစ်ချုပ်၂၅တာယဏီရှာတရား၂၆ယတ္တာတနာ၂၇ သမမပြူဟာအသိန်းသူအသိန်းသားများ၏အမေးကိုဖြေဆိုခြင်း28တေးချသောလမ်းမှရှောက်လန်းမှ29မဟာဒါနာ30စိန်ဤထပ်ပေါဏ်များ31ဖြစ်နိုင်ချင်တာနှင်မဖြစ်နိုင်တာ